ကဲလားတဲ့မေးနေတာကွာစီမှာရေးသားရတာရှိခဲ့ငငယ်တော့ကခုတော့မရှိတော့ဘူးဒီလိုတိုက်လိုက်ကိုယ်ကတိုက်အဲ့ဒါကောင်းတတ်တာမဟုတ်ငါပညာတတ်လို့ဘာလို့ခဲလဲကြက်ဖြစ်ကအဝတ်ချုပ်တတ်တာပြောတာလားရဲစည်းနှစ်ကြက်ဖြစ်ကတဲ့တဲ့ကြက်အော်ရဲကိုင်းချင်းထိုးတယ်ဆက်ချုပ်တယ်ရေရောကဒါကသမားတော်ရပြီလေခဒီယုံကသုံးတော်ရလားလက်ကလက်ခခုငါတော်မရကြင်ရကြင်ဒီဖုန်းကြီးဆိုင်ရဲ့ခေါင်းပုံကအခုနှစ်ပေါင်းဟုတ်တာလားဒီကားလိုလိုကတစ်စောင်းရအသက်ဘယ်လောက်ရှိပြီအခုအသက်ဘယ်လောက်ရှိပြီခင်ဗျာအသက်ဘယ်လောက်ရှိပြီတော့နဲ့ဘယ်သေးတော့54နဲ့အခု70ကတည်းဘိုးတော်အရမိုးရကြီးတော့ဌာနနဲ့ကြီးရတာအာယောဂမရှိဘူးပေါ့ဒီပေါ်ပါရောမရှိဘူးစီကြိုတော့နည်းနည်းတက်ချင်ပါတယ်တဲ့စီကြိုတော့နည်းနည်းတက်ချင်တယ်လေလက်ဖက်ရည်တောက်တာများလို့လေအဲ့ဒါမှပပလက်ပါဘာရောကမှမရှိဘူးပပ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 ရောပါရဲ့ခင်းလို့ရခဲ့ပါလို့ရခဲ့အပေါ်လေးကနနာတော့ပိုင်းဘုပ္ပါတော့ပိုင်းနေအခုအပေါ်လေးကဘုရားတွဲဖို့ကြာမှာဘုရားတော့ပါလို့ခဏခဏသွားတာခဏခဏသွားတဲ့ခါကျတော့ဝဲကြီးကအာနာလို့တကယ်အာနာလေးတွေနဲ့အာနာလို့တကယ်နေလဲစောင့်လို့တက်တက်လို့ကားတယ်ကိုကကိုကူရကြလိုက်တာဒီနေ့အရင်စောင့်နေဘုပ္ပမဟုတ်လဲစောင့်တာနေနိုင်နေဟောလေခေအမေကကြားတယ်တော့မတော့အဲ့ဆိုရင်သားသမီးတွေမရှိဘူးပေါ့ဟုတ်ပါဗျာဒါတော့ပြောအဲ့ဒါမျိုးရှိုးကြောက်တာပေါ့ရှင်သူကအဲ့သူတို့ကနေမှာပေါ့အဲ့ဆိုဘာတော့ဒီမကြီးကရှောက်တော့တော့မအပြိုကြီးလားဟုတ်ပါဘူးအပြိုကြီးရှိသေးတယ်ဟုတ်တယ်ဒီမလို့ရောက်လာသားသမီးရှိရောက်လာတော့တော့တော့ဆေးအောင်ကြီးကဘသူခေါ်လာတော့ဘာလို့ခေါ်လာအဟလာအဲ့ဒါကတော့မတုံးလို့ရှာမရှိဘူး။ဟမ်ပေါ်ရတယ်။ဒါပြည့်လို့ရ။ဒါပြည့်လို့ရ။မျိုးရမကောင်းဘူး။ရွှေရှိမှရွှေမျိုး။အဖေဘုရားဆန်စူးကောင်းတာဘယ်လောက်ရှိလဲ။ရွှေမရှိတော့ရွှေမျိုးမဟုတ်တော့။ဘောပုဆန်စူးတာဘယ်လောက်ရှိတာ။ဟမ်။ရှိလဲဘောင်တောက်ဘူး။ဘာလို့ရောက်တာလဲ။ညပတ်ကိုစာဟုတ်လား။အဲ့တော့ဒီနားပြည့်လို့ဝင်တာ။ဟုတ်လား။ဒီသိန်းကတပေါင်း။ဟုတ်လား။ဘယ်ရှိဆိုင်ရ။ဝိုင်းဘယ်ရွှေဆိုင်ကလှူတာဘယ်ထက်ဘယ်ထက်ဆွဲထက်ကလားဆွဲထက်အဲ့အမျိုးကြီးကတက်သေးတဲ့ရန်ကုန်ကအပွားတာမျိုးရမှတ်မိတယ်ပပအနှစ်ရှိအနှစ်ရှိကိုယ်ကအမျိုးလက်ကတစ်ဖက်ရသားတော်ပြေးပါဘယ်ကတစ်ဖက်ရသားတော်ဆဲကွာဘယ်ကပြေးဆုံးရမလဲဟောဆဲကွာပြီးတာလေနောက်ဝယ်တော့နောက်ဝယ်တော့နောက်ဝယ်တော့အောင်လေနောက်ဝယ်တော့အောင်တော့ပါလေပြေးဆုံးပါလေဖေးရပါယူလိုက်ပါ၊ကဲပါယူလိုက်ပါ။ဘယ်ကူကဝယ်မတော့ဘူး။အဲ့ဒီဖုန်းကြောင့်ချင်မကြိုက်ကြမချင်မကြိုက်ဘူး။စီဂျိုယောဂရှိတယ်။ဟာ။သူမကြိုက်ချင်စီဂျိုယောဂကိုယ်ဆက်။ဟာ။ယူလိုက်ပါကွာ။ချင်ချင်နဲ့ပြုံးချိုးချိုးပြုံးနေ။ကဲယူလိုက်ပါကွာ။ဟာလေ။သူများကကြတော့60ကျော်80ကျော်တွေလျှောက်ပြောနေပြီးတော့။ချုပ်ခွဲတဲ့ငါကျော်မကျေနပ်ဘူး။ဘယ်ကရောက်ပါလားဆိုတော့မြန်မာညက်ကြတာတယ်ဘောကူ။ဟုတ်တယ်ငါရောသူတရားပြောကြတော့ဘာတရားတော့ဘာတရားတော့ဒီကသူကတော့ငါနေမလို့မကျေနိုင်ကြလားသားချင်းလားခန့်စီသူကောခန့်စီသူကောဘယ်လိုဖြစ်လဲခန့်စီသူနင်းတာခန့်စီဆက်လို့ဘလားဘယ်လိုလဲနင်းနေရှိတယ်နင်းရှိပြီလေတက်တော့ကောဂျီဂျီခန့်စီသူတက်ကောခန့်စီတော့မရှိသေးတာအဲ့ဒီက60လောက်ရှိတော့ဘယ်လိုလဲ။ဟာ60မရှိသေးပါဘူး။ရမ်းပြောနေ။ရမ်းပြောနေလား။ဘာလို့ရှိပြီတော့။ရှိသေးမို့60လောက်ရှိတော့30ကျော်40လောက်ရှိ။အဲ့ပါ40ကျော်ပါ။40ကျော်ပါ။ဟဲ့40ကျော်ပါ။သူဆိုဘယ်လောက်ရှိလဲ။သူရော။သူ။ဟုတ်တယ်။ဘာ60နဲ့။အဲ့ဘာလို့ရှိလဲ။ရှိလဲဘော။မနဲ့ရရှိရောဘာသောင်းနေမှာမလို့သိလားမလို့သိလဲကွာရရှိရော
ကြက်ကြီးရဲ့ချင်ရတော့ဘူး။အော်အဲ့ဒါဆိုတော့ဖြစ်သွားတာ။ပြည်ကြီးရဲ့။မှန်လိုက်တာ။မျိုးရဲကောင်းတဲ့မျိုးလို့မဟုတ်ဘူး။သူခေါ်လို့ရတာဟုတ်ကဲ့။မျက်မှန်ကြီးခေါ်တာ။ဟုတ်ပါ။ဘာလို့ကောင်းရလဲ။ဒီလိုစိတ်မမရညာဦးရဲဆုံးပါ။ဦးရဲဆုံးပါလေ။ဘာချောက်ဘူး။ကားတဲ့မနေရဘူး။ချစ်လို့မပေးရပြည့်စုံရ။ကျေပေးတော့ပြီ။ချစ်တော့လောက်ပါအောင်တောက်ပါအောင်လည်းခင်ချစ်တော့ပါ။ရေးတာဟုတ်မဲ့ရေးတာ။ချစ်တော့ကြလို့ရေးတာ။ဒီပေါ်ဟဲ့ကဘူးပြောလို့ရေးတာ။တောက်ရကြိုက်ရရော့။လုံးပါ။ဟုတ်ပါဘူးလုံးပါပွားရဲတောက်ပါ။အေးချစ်ချစ်နေတာမှာ Facebook မှာအမေကချစ်နေတာ။ဖေးရတော့ကြိုက်တယ်။ဟုတ်လေ။လို့ရလုံးတော့ပေါင်းချွေးရှိမှရွှေမျိုး။ဒီမကြည့်တော့ကိုရောက်ကြည့်ရအောင်။အခုရဆုံးစကားမူအမှတ်၆ရစကားနေဒီရဆုံးတော့မြေရမကြည့်တော့ဟိုရောက်ဒီအောင်နေချိန်မဖျက်ချင်တော့ဝိသင်ဖျားရည်လည်းဆုံးပြီးတော့ဆန်းနေလိုက်လို့တည်းညောင်းဝဲရမောင်းမန္တလေးတော်ဆန္ဒမူကြီးရွတ်တယ်ဒီကိမချွတ်နောက်ပြေအဝိဆိုစကားညာစရာမင်းကျဲတဲ့ဖျားညာစရာမင်းကျဲတဲ့ဖျားကမန္တလေးမမေ့လို့အဲ့ကိမချွတ်ဒီလာပြဆန်းနေရွတ်တယ်ဒီကိမချွတ်ကသူ့ရဲ့ပထမနေ့ဇဲဥလာရှိပဲပေါ်တော်မူပြတယ်ဘောရရရလောက်လာတယ်နော်အရင်နဲ့ပထမနေ့ကိုပုံလုံးဝင်ရဲဘူးလာတော့တယ်အဲ့လိုရတာအဝဲဆိုစကိုင်းဝဲဝင်ရင်းနေသာလားရှုပုံကမင်းကကိုစိတ်နဲ့ပေါ်တယ်ကြီးကြီးလာကောင်းလားသူကငါးနေရှည်နာရီရတယ်ဘဝရောဟောတော့လာတယ်ဘာတော့ဒီစီကိုလည်းခဏလေးခဏလေးပေါ်တယ်ဟာဟောစကောင်းနေ